အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအမျိုးသားအဆင့်စီမံကိန်းမှာလိုအပ်ချက်တွေရှိနေသေးတယ်လို့အမျိုးသမီးရေးလှုပ်ရှားတဲ့သူတွေတချို့ကဆိုလိုက်ပါတယ်။ခင်မင်းဖြူစိုးကသတင်းပေးပို့ထားပါတယ်ရှင်။အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအမျိုးသားအဆင့်စီမံကိန်းကို10နှစ်စီမံကိန်းအနေနဲ့စတင်လုပ်ကိုင်နေပေမဲ့လိုအပ်ချက်တွေများစွာရှိနေသေးတယ်လို့အမျိုးသမီးရေးလှုပ်ရှားသူတချို့ကပြောဆိုလိုက်တာပါ။အဲ့ဒီစီမံကိန်းကိုမြန်မာနိုင်ငံလူမှုဝန်ထမ်းဦးစီးဌာနကဦးစီးပြီး2013ခုနှစ်မှာစတင်ပြီး2022ခုနှစ်အထိ10နှစ်စီမံကိန်းရေးဆွဲဆောင်ရွက်နေတာပါ။ဆိုတော့မြန်မာနိုင်ငံမှာဆိုတော့ကျမတို့အချိန်နဲ့ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဒီကဟိုကုလသမဂ္ဂကနေပြီးတော့မှချမှတ်ထားတဲ့ theme ရဆိုလို့ရှိရင်လည်းအမျိုးသမီးတွေရဲ့စွမ်းဆောင်ရည်ကိုမြင့်တင်မှုအတွက်ပေါ့နော်လုပ်နေတဲ့နေရာတွေမှာကျမကထင်တာအားနဲ့တည်သေးလို့ထင်ပါတယ်ဆိုတော့နိုင်ငံတော်အစိုးရအနေနဲ့ပေါ့နော်ဒါစီမံကိန်းချမှတ်ပြီးတော့မှလုပ်နေတဲ့ပုံစံမျိုးလုံးဝမတွေ့ရဘူးဆိုတော့နိုင်ငံတော်ရဲ့စီမံကိန်းမှာတော့ကျမတွေ့ရတော့ဒီ trafficking ပေါ့နော်ဟိုနိုင်ငံတော်စီမံကိန်းချပြီးလုပ်နေရအမျိုးသမီးတွေကိုဒါဟိုလူကုန်ကူးမှုကနေပြီးတော့မှပေါ့နော်ဒီကာကွယ်စောင့်ရှောက်တဲ့လုပ်ငန်းကိုတော့ဖြင့်ဒါဟိုကြေကြေပြတ်ပြတ်နိုင်ငံတော်ဆီကလုပ်ပြီးတော့တခြားနေရာမှာအမတန်အားနည်းနေသေးတာကိုတွေ့ရပါတယ်အားရစရာမရှိဘူးအဲ့ဒီစီမံကိန်းနဲ့ပတ်သက်ပြီးစာအုပ်တအုပ်ထုတ်ဝေထားပြီးစာအုပ်ထဲမှာအမျိုးသမီးတွေနဲ့သက်ဆိုင်တဲ့ကျန်းမာရေးပညာရေးပရိပခနေရဒေသတွေကအမျိုးသမီးတွေနဲ့ပတ်သက်ပြီးကဏ္ဍပေါင်းစုံကိုဆက်နက်ချက်ခွဲပြီးလှုံ့ဆော်သွားမဲ့အစီအစဉ်တွေပါဝင်ပါတယ်။အမျိုးသမီးတွေအတွက်အခုလိုစီမံကိန်းထွက်ပေါ်လာတာဟာလမ်းပြမြေပုံတစ်ခုထွက်ပေါ်လာသလိုဖြစ်ပေမဲ့ဘလို့ရှေ့ဆက်မယ်ဆိုတာကတော့လက်တလောအရေးကြီးနေပါတယ်။ကောင်းတဲ့စီမံကိန်းတစ်ခုဖြစ်ပေမဲ့အမျိုးသမီးတွေအတွက်စိန်ခေါ်မှုတွေလည်းများစွာရှိနေသေးတယ်လို့ပြောပါတယ်။အမျိုးသမီးတဦးဖွံ့ဖြိုးတိုးတက်ရင် fat မိသားစုမှာတမိသားစုလုံးတိုးတက်တာပဲ။သူကကလေးတွေကိုတောင်းမရတာကလေးတွေရွှေ့ရင်ကလေးတွေအတွေးခေါ်ကလေးတွေအမြင်ကလေးတွေပညာရေးကျန်းမာရေးအကုန်တို့တက်လာတယ်ဆိုတော့ဒီတိုင်းပဲနိုင်ငံတစ်ခုမှရှိရအမျိုးသမီးတွေဖွံ့ဖြိုးတိုးတက်နိုင်ငံရေးတိုးတက်တာပဲဒါတကဘာလုံးခုအောင်နေကြပြီမြင်လာကြပြီအောင်နေကြပြီဒါပေမဲ့အမားတို့ဒီအာရှဘက်မှာရောမြန်မာနိုင်ငံမှာရောအမျိုးသမီးရေးနေပါအောင်ကြံ့နာတွေအများကြီးအာရုံစိုက်ရအောင်မယ်အရေးကြီးပြည့်ရှင်းရမယ့်ဟာရှိနေတယ်ဆိုတော့ဒီဟာကိုနံပါတ် priority ဖြစ်မနေတာကအမားတို့ရဲ့ဒီစီမံကိန်းဖော်ဆောင်မှုရဲ့အဓိကစိတ်ခေါ်ချက်ပဲလာမယ့်ရှိရနေဟာအပြည်ပြည်ဆိုင်ရာအမျိုးသမီးများနေဖြစ်ပြီးမြန်မာနိုင်ငံလုံးမှာလည်းတက်ဆိုင်ရာအမျိုးသမီးအဖွဲ့အစည်းတိုင်းကအမျိုးသမီးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ဟောပြောပွဲပြောပွဲရှင်မတွေကျင်းပသွားကြမှာပါလက်ရှိမြန်မာနိုင်ငံမှာအမျိုးသမီးတွေနဲ့တက်ဆိုင်တဲ့ဥပဒေကြံကိုလွှတ်တော်ထဲမှာလည်းဆွေးနွေးဖို့ပြင်ဆင်နေပါတယ်ကျွန်မခင်းင်းဖြူစိုးပါ